ဟုတ်ကဲ့အားလုံးပဲမင်္ဂလာခင်ဗျာ ID main channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ခုလာရောက်တင်ဆက်ပေးချင်တာကတော့ကျွန်တော်ဒီဖုန်းထဲမှာပေါ့နော်မဖျက်မိတဲ့ပုံတွေကျွန်တော်တို့ဗီဒီယိုတွေအခြားအခြားသောနောက်တချင်းတွေဖိုင်တွေပေါ့နော်အရေးကြီးတဲ့ဟာမှန်သမျှမက်ဆေ့တွေရောပေါ့နော်မက်ဆေ့တွေရပါမကျန်အကုန်လုံးကိုပြန်လဲပြီးတော့ဒေါင်းလုဒ်ဆွဲလို့ရတဲ့ဒီ software လေးနဲ့ကျွန်တော်လာရောက်ပြီးတော့မိတ်ဆက်ပေးတာဖြစ်ပါတယ်ခင်ဗျာအဲကျွန်တော်ကိုမိတ်ဆွေတယောက်ကဒီဟာလေးတင်ပေးပါလို့တောင်းဆိုထားတဲ့အတွက်ကြောင့်မလို့ကျွန်တော်ဒါအားလုံးအတွက်ကိုဒါကျွန်တော်တင်ဆက်ပေးတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်စီစဉ်လေးမတင်ဆက်ခင်လေးမှာကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအများအားပေးနေကြတယ်ကျွန်တော်ရဲ့မယောင်မိတ်ဆွေမိတ်ဆွေများလုံးကိုထူပါကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးတွေကမိတ်ဆွေတို့အတွက်ကိုအကျိုးရှိတယ်ဘူးသူတွေရတယ်ဆိုလို့ရှိရင်ဗီဒီယိုလေးအောက်က subscribe ဆိုတဲ့နေအောင်စာသားလေးကိုမနဲ့ကသိရင် subscribe ဆိုတဲ့နေအောင်စာသားလေးကိုနှိပ်ခဲ့ပေးပြီးတော့ကျွန်တော်ဗီဒီယိုအစ်စ်စ်တင်တဲ့နေ့မိတ်ဆွေရဲ့ဖုန်းနံပါတ်ရအောင်ဘေးနားခေါလောင်းလေးပေါ်လာရင်ခေါလောင်းလေးပါတိထားရဖို့တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ software ကိုကျွန်တော်တို့ဒီ Play Store မှာသွားပြီးတော့ download ဆွဲလို့ရပါတယ်เนาะ Play Store မှာကျွန်တော်ဒီလိုရိုက်လိုက်ပါ Photo Video Recover APP ဆိုရိုက်လိုက်တာနဲ့ကျွန်တော်တို့ဒီမှာပထမဒုတိယအကြောင်းမှာပေါ့เนาะဒီ software ကိုတွေ့ပါလိမ့်မယ်အဲ့ဒါလေးကို download လိုက်ပါကျွန်တော်တို့ဒါ download ဆွဲပြီးွားပြီပေါ့เนาะဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီတဲမှာအရေးကြီးတဲ့ပေါ့နော်ကျွန်တော်တို့ဓာတ်ပုံပဲဖြစ်ဖြစ်ဗီဒီယိုပဲဖြစ်ဖြစ်မက်ဆေ့ပဲဖြစ်ဖြစ်အချင်းတွေပဲဖြစ်ဖြစ်အဲ့ဒါတွေကိုကျွန်တော်တို့ကဒေါင်းလုဒ်ပြန်ဆွဲမယ်ပေါ့နော်အဲ့ဒါဆိုရင် software တွေကိုသွားပါမယ်သွားတယ်ဒီမှာ all recovery ပေါ့နော်အကုန်လုံးပြင်လို့ရပါတယ်မက်ဆေ့တွေပါပြင်လို့ရတယ်လို့ရေးထားတယ်ပေါ့နော်ကြောင်ညာလေးဝင်ကျွန်တော်ဒီဘက်ဘေးက close နှိပ်လိုက်ပါနော်ဒီမှာတော့သူကတော့ဒါဘာသာစကားရွေးခိုင်းပါတယ်ကျွန်တော်တို့ဒီမှာအင်္ဂလိပ်ကိုရွေးလိုက်မယ်ပြီးဒီမှာအမှန်ချစ်လေးချစ်လိုက်ပါမယ်နော်ပြီးရင်ဒီမှာကျွန်တော်တို့ဓာတ်ပုံရှိမယ် message ရှိမယ် video audio နောက်ပြီးတော့ဒီမှာ file တွေရှိမယ်ပေါ့နော်ဒီမှာ phone တွေလည်းရှိရပါတော့ contact ကတော့ဒါကျွန်တော်တို့ဒီအရေးကြီးတဲ့ phone number တွေပေါ့နော်အဲ့ဒါတွေပဲသွားပြင်လို့ရပါတယ်နော်ဒါဆိုရင်ကျွန်တော်တို့ကဒီမှာဓာတ်ပုံယူမှဆိုရင်ဓာတ်ပုံနေရာကိုနှိပ်ပြီးပါဗီဒီယိုဆိုရင်ဗီဒီယိုနေရာနှိပ်ပြီးပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ကဒီမှာဓာတ်ပုံလေးကိုအစမ်းပြပေးမှာပေါ့နော်ဓာတ်ပုံနေရာကိုနှိပ်လိုက်ပါမယ်နော်ပြီးရင်ကျွန်တော်ဒီဟောက်မှာပေါ့နော် secondly file ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကဒီဖြတ်မိလိုက်တဲ့ file ကိုပြန်ရှာမယ်ပေါ့နော်ဒီလိုမျိုးရှာနေတဲ့အခါမှာကျွန်တော်တို့အချိန်နှိုင်းငယ်ကြာပါလိမ့်မယ်နော်အဲ့ဒါလေးကိုခဏစောင့်ပေးပါမယ်နော်ဒါလေးပြပါမယ်ဆိုလို့ရှိရင်ပုံတွေပေါ်လာပါလိမ့်မယ်အဲ့ဒီထဲမှာကျွန်တော်တို့ကကိုလိုအပ်တဲ့ပုံကိုကျွန်တော်တို့အမှန်ချစ်ပေးပြီးတော့ဒါဥစ္စာပေါ့နော်ပြန်ပြီးတော့ download ဆွဲယူမှာပေါ့နော今ကျွန်တော်တို့ကဓာတ်ပုံတွေပေါ့เนาะဓာတ်ပုံတွေအရေးထွက်ပေါ့เนาะဒီမှာပြနေတာပေါ့ဒါကျွန်တော်ခဏလေးဗီဒီယိုရှေ့ရောမှာဖြစ်တဲ့ကြောင့်ကျွန်တော်ခဏရက်လိုက်ပါမယ်เนาะဟုတ်ကဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါဒီဖြတ်လိုက်တဲ့ပုံတွေပေါ့เนาะဒီမှာရောက်လာပါပြီအဲပုံက file ကတော့16 file ရှိတယ်ပေါ့เนาะအဲ့ထဲမှာကျွန်တော်တို့ဒီမှာပေါ့เนาะပုံတွေအများကြီးရှိပါတယ်အဲ့ထဲမှာကျွန်တော်တို့ကိုလိုအပ်တဲ့ပုံပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကဒေါင်းလုဒ်ဆွဲယူမယ်ပေါ့နော်ဒါကြော်ညာလေးဝင်နေဆိုရင်ဒီဘွားဟာလေးကိုနှိပ်ပေးလိုက်ပါနော်ဒီမှာပေါ့နော်ပုံတွေကတော့အများကြီးပဲအဲ့ဒီမှာကိုချိုက်တဲ့ပုံလေးတစ်ခုကိုအဲဘယ်ပုံမှဖြစ်ပေါ့နော်ကိုလိုအပ်တဲ့ပုံပေါ့နော်အဲ့ဒါဆိုရင်ကိုလိုအပ်တဲ့ပုံကိုကျွန်တော်တို့ကဒီလိုအမှန်ကြီးလေးပေးလိုက်တကယ်လို့အကောင်လုံးဆိုလို့ရှိရင်ဒီပုံမှာဒီပုံမှာပေါ့နော်ဒီပုံမှာဆလစ်အော့ဆိုတာရှိတယ်စလီအောဆိုတာနှိမ့်လိုက်လို့ရှိရင်ပုံတွေအကုန်လုံးယူမယ်ပေါ့နော်ဒီမှာအခုကျွန်တော်တပုံနှိမ့်လိုက်ပြီးဒါဆိုဒီမှာ recover ဆိုပြီးတော့ဒီပုံမှာပုံလေးပေါ်နေပါပေါ့နော်အဲစာတန်းလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်နှိမ့်လိုက်မယ်ဆိုလို့ရှိရင်မိတ်ဆွေတို့ရဲ့ဒီဖုန်းထဲကဓာတ်ပုံ file တွေကိုဒါရောက်သွားမှာဖြစ်ပါရဲ့နော်အာကျွန်တော်ဒီမှာနှိမ့်လိုက်ပါမယ်နော်ဒီပုံလေးကိုမှတ်ထားပါဒီလိုမျိုးလေးလဲလို့ရှိရင်ဒါခဏလေးစောင့်ပေးပါနော်
ဒီမှာအဖြူတန်းလေးသွားနာပေါ့နော်အဖြူတန်းလေးဒါလေးဒီကြီးရောက်ရရင်ဒါရပါပြီနော်အကျညာဝင်လို့ရှိရင်တော့ဒါခဏလေးကြည့်ပေးပါနော်ဒီဘောအမြောက်ကလေးကိုနှိမ့်လိုက်ပါနော်အဝင်းဒါဆိုရင်ကျွန်တော်တို့ဒါရောက်သွားပြီပေါ့နော်ရောက်သွားပြီဆိုရင်ဒီမှာပြန်ကြည့်မယ်ဆိုရင်ဒီနေရာလေးကိုနှိမ့်လိုက်ပါနော်အဲဒီမှာရောက်နေပါပြီနော်ဒါကျွန်တော်တို့ဒီဖုန်းထဲကိုရောက်သွားပါပေါ့နော်ဟုတ်ပါပြီဒါဆိုရင်ကျွန်တော်ဗီဒီယိုလေးကတော့ဒီလောက်ပါခင်ဗျာမိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးတွေကမိတ်ဆွေတို့တက်ကိုအကျိုးရှိတဲ့ဘုသူတ္တရရတဲ့ဆိုလို့ရှိရင်ဗီဒီယိုလေးအောက်က Subscribe ဆိုတဲ့နီယွန်စာသားလေးကိုနှိပ်ခဲ့ပြီးတော့ဘေးနားခေါင်းလေးပေါ်လိုက်ရင်ခေါင်းလေးပါတီးထားကြဖို့တောင်းဆိုချင်ပါတယ်မိတ်ဆွေများလို့ကိုစိတ်နဲ့ဗျာချမ်းမှချမ်းသာကြပါစေ